ကျမတို့ရဲ့ไอ้ Soldiers Buggy सीज़न ကနေကြိုဆိုလိုက်ပါတယ်။ဒီတစ်ခါတော့ကျမတို့ရဲ့စိတ်ကိုပြောင်းလဲပေးနိုင်တဲ့အကောင့်လေးရှင်းကောင်းအကြောင်းကိုမိတ်ဆက်ပေးမယ်။သူတို့ကဘာကြောင်အခုလောဖြစ်စီရလဲ။ကျမ네တူလိုက်ကြည့်နိုင်မှုကျမတို့ channel ကို subscribe like and share လေးကူညီပါအောင်နော်။ချက်စရာကောင်းတဲ့ပွဲဖက်ချင်စရာကောင်းတဲ့တရိတ်ဆန်တွေကိုတင်ตรีအခါတွေမှာတော်တော်တော်ဝါရီဟာအနေအဆုံဆင်းရင်ပါတာပါဝင်ပါသေးချပါတယ်။ အပြင်နေ့စဉ်ပြက်ကရံရဲ့စာမျက်နှာတွေမှာဖော်ပြတ်တွေနဲ့မိချောင်းတွေကိုတင့်တယ်စွာမကြမကြဖော်ပြခြင်းမရှိကြပါဘူးအဲ့ဒါအမှန်မဲမဟုတ်ပါလားရှင့်သူတို့ကချေးဝင်တွေချောချီချီတွားတွားတွေဖြစ်တဲ့အပြင်ဂျပိုးတွေကိုစားရတာကိုနှစ်တက်ကြပြီတော့တွားတွားတတော်ဝါတွေဟာမကြခဏအမှန်တကယ်အလွန်ချက်ဖို့ကောင်းပြီးလှပကြပါဗျာကျွန်မပြောပြတာကိုမယုံကြည်နိုင်ဖြစ်နေပါလားအခုပြောပြပေးမိတဲ့တွားတွားတတော်ဝါတွေကိုလ ీల ာကြည့်လိုက်ရင်ချက်ချင်းဆိုသလိုသင်က တောရင်းတရဝချစ်တတ်သူဖြတ်သွားပါလိမ့်မယ်။မြတ်ရှောင်းမွေမြ။လူမျိုးစုကမွေတွေကိုကြောက်လန့်ကြရတယ်။တချို့သောယူဆရိယာသူတို့ရွှေပြောင်းသွားလာမှုဟာကျမတို့အတွက်တဘာဝတတ်တတ်မဟုတ်ဘူး။ဒါ့အပြင်သူတို့ဟာကျမတို့ရဲ့ရှေးโบဝေးတွေကိုချိနှောက်အနေနဲ့ပြေးခွာတာကြောင့်ဖြစ်ပါဗယ်။အီဒီယာနာဂျွန်ဟာအမန်တကယ်သူတို့နဲ့မပတ်သက်ခြင်းမူ။မွေကြောင်ဟာဒါမှမဟုတ်သခွားသီးလိုမွေနဲ့ပုံစံတူတဲ့ဒဇုံတစ်ခုအဝေးကနေ သောမြရှိဖြတ်သွားလို့ရှင်ကြောင့်ဟာလုံးဝနိုင်မှာမဟုတ်ပါဘူးဒါဗိမဲ့မြတ်ျှောင်းမွေမြားလို့တေးခွေပြီးတော့ချင်းချောင်းအန်ဒီရေမပီးရေတွေကတော့အမှန်တကယ်ချက်ဖို့ခေါင်းတာပါတယ်မြတ်ျှောင်းမွေတွေဟာအမေရိကန်နိုင်ငံမှာထိန်းသိမ်းရှောက်ရှောက်တဲ့မွေမြားတွေမှာတချို့ဖြစ်ပြီးတော့နိုင်ငံအနှံ့ရောင်းချတွေ့နေတဲ့အိမ်မွေတတိယံရောင်းဝယ်ရေးစိုက်နေမှာညာဆောင်ရရှိနိုင်ပါတယ်သူတို့ကအမဲလိုက်တွေ့ဖြစ်ပြင့်မဲ့သူတို့ရဲ့အရေးကုံဖွဲ့စည်းပုံနဲ့သူတို့ရဲ့တင်းငဲ့ရဲ့အရွယ်အစားက အပြင်များပြက်စီခြင်းကနေသူတို့ကိုတားဆီးပေးပါတယ်အခွန်မလိုက်ခေါ်တယ်လေသူတို့ကတော့သူတို့ရဲ့အိမ်ကိုသူတို့ကြောပြင်ပေါ်တဲသွားကြပြီးနှစ်ပေါင်း60နှစ်အထက်အသက်ရှင်နေထိုင်ကြတဲ့အပြင်ခလီဘဝပုံမြင်ဒဏ္ဍာရီများတွေကအလွန်ထူးခြားတဲ့ဇာတ်ကောင်တွေဖြစ်ကြပါတယ်ဒါပေမဲ့အခုအတိုင်းဟုတ်ပါတယ်အဲ့ဒါလိတ်တစ်ခါဖြစ်ခဲ့ပါတယ်သူတို့ရဲ့ချွန်ထက်မြည်ရဲ့နှုတ်သည်ကြမ်းတမ်းပြီးမာကြောတဲ့အရေးပြားနှဲ့တေးငယ်ပြီးချွန်များတဲ့လက်သေးများရှိရဲ့အပြင် အလွန်ချစ်ဖို့ကောင်းပြီးလှပတဲ့အခွန်မာလေးတစ်ကောင်ဟာတင်းရဲ့တော်ရင်ကြံရွာချစ်တဲ့တဲ့စိတ်ကိုထပ်ပြီးဆွဲလန်းအောင်ပြုလုပ်နိုင်ပါရဲ့အခွန်မာလေးတွေကိုဂရုစိုက်ဖို့အတွက်အနေငယ်ခက်ခဲပေမဲ့သူတို့ဟာအမှန်တကယ်တတ်တန်းရှိတဲ့သွားသောတံခါးများဖြစ်ပြီးတော့နှစ်သက်စရာကောင်းတဲ့တံခါးဖြစ်ပါတယ် credit gecko credit gecko များဟာပျစ်တွေပိုးတုံလုံးနေနဲ့ဘောက်ဖက်တွေဆ ாய் ရတာကိုအလွန်နှစ်သက်ကြပြီးတော့သူတို့ရဲ့ကြီးမားတောက်ပါတဲ့မျိုးလုံးတွေအပြင်ကြောင်းတောင်းတနိုင်တဲ့အပြုံးနဲ့ သိငရတဲ့လက်ချောင်းလ right? ေးပြီးဟာကြည့်ပါဦးတော်တော်သိရမယ်เนาะတချို့တော့ကြွားွားတရဝါချစ်သူတချို့ထံသူတို့ကိုအိမ်မွေးတိရစ္ဆာန်ဖြင့်ဆောင်းရှောက်ဝဲမြူကြရင်ပြုလုပ်နိုင်ကြပါတယ်ခရစ်ကယ်ကိုကိုမျိုးတုံးပြောက်ဝင်နေပြီးလို့ထင်နေကြကြတယ်ဒါပေမဲ့1994ခုနှစ်လောက်မှာပြောင်းလဲရှာဖွေတွေ့ရှိခဲ့ကြတယ်အဲ့ဒီချိန်ခေတ်ရဲကသူတို့ရဲ့ချစ်စရာကောင်းတဲ့အပျိုမူတွေနဲ့ထိမ့်သိမ်းဆောင်းရှောက်ရန်ခက်ခဲမှုတိတ်မရှိခြင်းတွေကသူတို့ကိုအလွန်နာမည်ကျော်တဲ့အိမ်မွေးတိရစ္ဆာန်တွေဖြစ်လာစေပါတယ်ဘာကြောင့်လဲဆိုတော့ သူတို့ဆောင်ရှားဖို့အတွက်အလွန်ရူးရှင်းကြပြီးတောက်တဲ့ရိဟာတွားတွားတရဝရိကိုစတင်မွေးမြူမဲ့သူတွေ ਨੇ ခလိငယ်ရိအတွက်အလွန်ကောင်းမှုနဲ့အိမ်မွေးတိရစ္ဆာန်ဖြစ်နိုင်ပါတယ်။ပေါ့တင်ညိုပေါ့တင်ညိုရိဟာသူတို့ရဲ့ပတ်ဝန်းကျင်မှာရုန်းသောနေထိုင်မှုအမှန်တကယ်အရောက်ပြောင်းချတာမဟုတ်ဘူးဆိုတာသင်သိပါသလား။ဒါပြင်သူတို့ကစိတ်ဆိုးတာ၊ကြောင်းရနာလိုမျိုးစိတ်ပိုင်းဆန်ရတွန့်ပြံမှုတွေဒါမှမဟုတ်စိုးစိုးမှုတွေ ਨੇ ပူကျင်း အလင်းရောင်အတက်ကြလိုမျိုးပတ်ဝန်းကျင်ပြောင်းလဲမှုကဏ္ဍ၄ဆင့်အယောင်ပြောင်းနိုင်ကြပါတယ်။တဘာဝတောတောင်တွေမှာပုပ်တည်ညိုမျိုးစိတ်ပေါင်း120ရှိပြီမြက်အနေငယ်ကူတာအိမ်မွေးတိရစ္ဆာန်ဖြင့်ဆောင်းရှောင်းမျိုးမြူနိုင်ကြပြီးတော့သူတို့ဟာကောင်းမွန်တဲ့အလုတ်အနေငယ်လိုအပ်ပါတယ်။ကံမကောင်းစွာနဲ့ပုပ်တည်ညိုတွေဟာအတွေ့အကြုံရှိတဲ့ဖွဲ့ပတ်သက်ပိုင်းရှင်တွေအတွက်ကောင်းမွန်တဲ့ရွေးချယ်မှုမဟုတ်ပါဘူး။ဒါပေမဲ့တိမ်းမှာအတွေ့အကြုံရှိရဆိုရင်တော့သူတို့ကတောရင်းသတဝါချက်တတ်သူကို ချပီးဆွဲဆောင်ပြီးတော့ထူးခြားအောင်ပြုလုပ်နိုင်ကြပါတယ်။ Warm Lizards တေဟာခြေသိမ်းထားเสียကောင်နဲ့ပြောင်းတောက်တဲ့ရှင်မျိုးမျိုးအကောင်နဲ့ပိုးမွားတွေစားတဲ့ဖုတ်ပတ်တ်ကောင်တွေပေါင်းလိုက်တဲ့အခါတင်ပါရနိုင်မလဲ။ကဘာကြောက်เสียကအောင်ဆုံးသရဝါလားမဖြစ်နိုင်ပါဘူး။ Kelvin Beigan ရဲ့အအောင်ဆုံးသော Otramaray ကလိုမျိုးကြောက်ပီးချက်เสียကောင်နဲ့ကျောသောသရဝါတစ်ကောင်လိုမျိုးရှည်ရှည်ပုံစံဖြစ်တဲ့ဒါပေမဲ့သွေးစာပြီးအန်ဒီယံနေတဲ့သရဝါဖြစ်တယ်။ Warm Lizards တွေကို फ्लोरिडा ရဲ့တခြားသောနယ်မြေများမှာတွေ့ရပြီတော့တီကောင်တွေနဲ့အလွန်တူပါတယ်။သူတို့ခန္ဓာကိုယ်မှာအစစ်စစ်များပါရှိပြီတော့မျိုးကြီးတွေမှာတွင်းအောင်နေထိုင်ကြတယ်။ဒါပေမဲ့သူတို့ဟာ Evisveinia သွားသောသတ္တဝါအုပ်စုဝင်တွေဖြစ်ကြပါတယ်။ပဒတ်သိရဲ့အချိန်ဆုံးသွားသောသတ္တဝါအစ်လေးကသင်းငယ်ပြီးအဆက်ပြောက်တွေပါနေလာ။ပဒတ်များလာအဲ့လိုထူးခြားတဲ့ပုံစံပေါက်နေရတဲ့ကောင်လေးကပရီတိုပိုးပလံတွေကိုဆောက်ရတာနှစ်သက်နေပြီးအလင်းရောင်ထရိုက်ရတဲ့နေရာမှာနေထိုင်ပါတယ်။ အမန်တကယ်ကသူတို့ဟာနေ့စဉ်အလေးအယောက်ကိုစနေနာရီလောက်ခန့်ရရှိရန်လိုအပ်ပါတယ်။ဒါ့အပြင်ဗက်တ်တွေကိုအတော်အသင့်ခရူးဆိုင်တဲ့အခါသူတို့ဟာတစ်နေ့30မိသားနေထိုင်နိုင်ကြပါတယ်။ဗက်တ်တွေဟာပုံမှန်အားဖြင့်နူးညံ့ပြီးယဉ်ကျေးဖို့လွယ်ကူကြပြီးတွားတွားတဒတော်များစတင်မွေးမြူရတဲ့သူတွေအတွက်အလွန်ကောင်းမွန်တဲ့ရွေးချယ်မှုဖြစ်နိုင်ပါတယ်။အခွန်ပြေလည်များဒီနေရာမှာကျမတို့အခွန်ပြေလည်တွေကိုရှင်းရတဲ့အကြောင်းအနည်းငယ်ရှိရယ်သူတို့ဟာတန်တမန်ရေးဆိုင်ရာဆောင်ရွက်သူတိောက်နဲ့ ဗီဒီယိုကိန်းဆက်ဆောင်တယောက်ကြာမျိုးကွတ်တကောင်လိုစိတ်ဝင်စားပွဲပေါ်ပေါက်လာပြီးသူတို့ရဲ့နှုတ်သီးတွေဟာရေအောင်အသက်ရှူပိုက်တဲသေးလေးများလို့တူနေပြီးမကြာခဏလိမ့်တဲသေးလေးတွေအဖြစ်ရှင်ညောတမတ်ခန့်ကြရရတယ်အခွန်ပြောလိမ့်တွေဟာပုံမှန်လိမ့်များနဲ့ကွဲပြားတယ်ဘာကြောင့်လဲဆိုတော့တင်ခံမှန်းနိုင်တယ်သူတို့မှာအပြင်အခွန်မများမပါရှိရအောင်ဖြစ်တယ်ဒါပြင်သူတို့ရဲ့အခွန်တွေဟာဗက်တီးရီးယားတွေကိုခံနိုင်ရည်နဲ့ခုခံနိုင်ရည်မရှိရအောင်ဖြစ်ပြီးတော့အခွန်ပြောလိမ့်များမှာ အကြခဏအခွန်းနဲ့ပတ်သက်တဲ့ပြဿနာတွေရှိနေနိုင်ပါတယ်။တင်ဟာသူတို့ခနာကိုရင်းကိုရင်းနဲ့တန်းဆင်ပြီးတော့အဲ့ဒီလိုပြဿနာတွေကိုရှောင်ရှားနိုင်ပြီးတဘောင်းကနေအလင်းရောက်ဒါမှမဟုတ်ခရဲယောင်စင်းအလင်းတွေသူတို့အခွန်ကိုမြင်သာအောင်ပြရမယ်။အဲ့လိုအလင်းရောက်နေဟာပင်လေကဗက်တီရီးယားတွေကိုတည်စေဖို့အကူအညီပေးနိုင်ပါတယ်။အခုနောက်ဆုံးချစ်စရာအကောင်လေးကတော့မွေသူတော့ကေမွေသူတော့ကြီးဟာသူတို့သတ်မှတ်ထားတဲ့တားကောင်ကိုပြည့်ညစ်နိုင်ပြီးကျွတ်ရီဆိုင်ရတာကိုနှစ်သက်ကြတယ် ဒါပေမဲ့သူတို့ရဲ့တဘောဝါကငိမ့်တက်ပြီးတော့ကကြံတွန်းဆုတ်နေတတ်ကြပြီးတော့ The United States မှာအလွန် name ကြီးတဲ့အိမ်မွေးတိရစ္ဆာန်တစ်ကောင်ဖြစ်ပြီးသူတို့ကိုထိမ့်သိမ်းနိုင်တဲ့အရွယ်အစားပြုလုပ်နိုင်တယ်။သူတို့ဟာချစ်စရာကောင်းတဲ့အပြုံးလေးတွေရှိပြီးနာကျင်အောင်လည်းမပြုလုပ်ပါဘူး။ဒီမှာအရင်ကတခါမှမွေးတိရစ္ဆာန်ကိုအိမ်မွေးတိရစ္ဆာန်ဖြင့်မွေးမွေးပူးခရင်မွေးတိရစ္ဆာန်တစ်ကောင်ကိုမွေးဖို့စဉ်းစားတင်ပါတယ်။သူတို့ဟာထိမ့်သိမ်းရန်မခက်ခဲတဲ့ပြင်တည်ကြည်မှားမှအထိအရွယ်မရောက်နိုင်ကြပါဘူး။ အဆုံးထိနောက်ထောင်ပေးကြတာကျေးဇူးတင်ပါတယ်။ကျမတို့ရဲ့ channel ကနေစိတ်ဝင်စားဖို့အကောင်းတဲ့အကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးနေတာဖြစ်တဲ့အတွက်ကျမတို့ channel လေးကို subscribe like and share လေးလုပ်ပေးဖို့လည်းမမေ့ပါနဲ့နော်။